Facebook ဗီဒီယိုတွေကို download ဆွဲမဲ့အခါကျွန်တော်တို့ဟာ Facebook downloader application တစ်ခုခုကိုယူပြီးတော့ကျွန်တော်တို့ဆွဲတက်လေးရှိပါတယ် Facebook downloader နဲ့ဆွဲတဲ့အခါမှာကျွန်တော်တို့သုံးဆွဲတဲ့ email ဖုန်းနံပါတ်နဲ့ password တွေကိုပေးရတာမျိုးရှိပါတယ်ခင်ဗျာအခုကျွန်တော်ပြမယ်နည်းစနစ်လေးကတော့ဖုန်းနံပါတ်လည်းပေးကြမလို့အသုံးပြုတဲ့ email လည်းပေးကြမလို့ password ကိုလည်းလုံးဝပေးကြမလို့ပါဘူးခင်ဗျာဒီနည်းစနစ်လေးကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ Facebook application နဲ့ဝင်ရမှာဖြစ်ပါတယ်ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်ပါခင်ဗျာကိုဆွဲခြင်းတဲ့ဗီဒီယို Facebook search bar မှာဖြစ်ဖြစ် Facebook watch မှာဖြစ်ဖြစ်ရှာလို့ရပါတယ်ဒီဗီဒီယိုဆက်မှာဖြစ်ဆက်30နေရာကိုဝင်လိုက်ပါခင်ဗျာလင့်ကို copy ယူရမှာဖြစ်ပါတယ်လင့်ကို copy ယူပြီးရင်ကျွန်တော် Facebook ကပြန်ထွက်လိုက်ပါတယ်အဲ့ဒီနောက် Chrome browser ကိုဝင်ရမှာဖြစ်ပါတယ် search bar မှာ F down လို့ရေးလိုက်ပါခင်ဗျာရိုက်ရှာလိုက်ပါcopy ယူလာတဲ့ link ကိုဒီမှာထည့်ရမှာဖြစ်ပါတယ်ပြီးရင် download button ကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီခါမှာကျွန်တော်တို့က HD အနေနဲ့ download လုပ်မလားတာမန်ပုံစံမျိုးနဲ့ download လုပ်မလားဆိုတာသူကရွေးချယ်ခိုင်းပါတယ်ကျွန်တော်ကရိုးရိုး normal quality နဲ့ပဲကျွန်တော် download ဆွဲလိုက်ပါတယ်ခင်ဗျာdownload စဆွဲနေတာဖြစ်ပါတယ်ခင်ဗျာဒီနည်းစနစ်တိုင်းမိတ်ဆွေတို့အနေနဲ့အလွယ်တကူ Facebook ဗီဒီယိုများကို download လုပ်ရပါတယ်ခင်ဗျာ